set တဲ့အပေါ်နေရာယူထားတာကို short ချဖို့ဒါထိုင်းဘရင်စနစ်အရာပေါ့နော်ဖွဲ့စည်းဖို့ထိုင်းမှာအာဏာသိမ်းမှုအကြိမ်ကြိမ်ဖြစ်ခဲ့ပြီးမဲ့ထိုင်းစစ်ဘုရုပ်တေအားမြန်မာစစ်ဘုရုပ်တေလာကိုမစိုးသွမ်းလောက်ဘူးသူတို့ကိုတတ်တာမရှိခဲ့ဘူးပေါ့နော်လူငယ်တွေကြတော့သူတို့မြင်တာက progressive နဲ့ရမ်းဖြစ်တယ်ပြောင်းလဲနေတာလည်းရမ်းမြန်ဆိုရဲအာဏာရှင်တွေထိုင်းနိုင်ငံရောမြန်မာနိုင်ငံရောအဆုံးသတ်ဖို့ဆိုတာကတော့